ตากีรามิโอเนตเวนเอเนรีออนไลน์ตะชิ้นพ่นไปยักกว่าเลยเล่เล่ไปแป้งยောက်နေတဲ့အသက်23နှစ်အရွယ်ကလေးရိုက်ခန့်ရတာနဲ့ပတ်သက်ပြီးအမှုကျွန်းလုံးနဲ့သူနဲ့ကာရကရှင်မိသားစုတို့ညီနိုင်ကနင်းနာကြီးတသိန်းခွဲနဲ့ကာရကရှင်မိသားစုတွေကကြည်အေးပေးခဲ့ပါတယ်အရိုက်ခန့်ရတဲ့ပန်းရောက်သူမောင်တန်းထိုင်ဝင်းနဲ့မိခင်ဖြစ်သူဟာစတင်ဖြစ်ပွားခဲ့တဲ့စတေမာလာစနေရနေ့ညပိုင်းမှာတာကီရာမျို
ูมาวิตาดิ้งว่าช่ามาเป็นสิ่งจะมาแล้วทำตัววิ่งเขาเล่นเงินให้มาใช้สมุนแล้วลูกเรื่องเชื่อคนเขาเรื่องใจบาดเจ็บหัวน้ำมือไหนจะมาช่วยหน่อยแบบช่วยอะไรตัวมาถ้าสาวก็ยังทำจะมาคุยอะไรအသက်30နှစ်အရွယ်မောင်တန်းထိုင်ဝင်ဟာအရှင်ကလေးကပန်းတွေကိုစပိန်နဲ့လှည့်လည်ရောင်းချနေသူဖြစ်ပါတယ်။ရွှေကောဝဲမက်ဆက်ခွင့်ပြုပြီးနောက်နေ့စက်တင်ဘာလ9ရက်နေ့ကစပြီး NLD အင်ဂျီဝစ်စင်ကသူ့ရဲ့စပိန်နဲ့လော့စပီကာမှာ NLD စတီကာတွေကပ်ပြီးရွှေကောဝဲအွန်လိုင်းတချင်းတွေကိုဖွင့်ကာပန်းတွေကိုလှည့်လည်ရောင်းချခဲ့တာဖြစ်ပါတယ်။တချင်းဖွင့်ပြီးရောင်းတာကြတော့သူတချင်း NLD တချင်းဆိုတော့လူတိုင်းက NLD ဆိုတော့ကြိုက်ကြတယ်။ငါဒီတချင်းလေးဖွင့်ပြပါကွာငါပန်းဘလောက်ဝယ်မလဲ။အဲ့လိုငါဒီတချင်းဖွင့်ပြငါဘလောက်ဝယ်မလဲ။ဒီတချင်းမဖွင့်မှဒီလောက်ဘိုးပဲဝယ်မယ်အဲအဲ့တော့တာတချင်းလေးဖွင့်ပြအဲ့လိုရောင်းတာဖောက်တယ်တွေကအခု900ဘိုးဝယ်မယ်နေရာမှာထောင်ဘိုးလောက်ဝယ်ကြတယ်အဲ့လိုတချင်းနဲ့ရောင်းတာဒါပေမဲ့စတီမာလာ12ရက်နေ့မှာတော့တချင်းဖွင့်ရင်ပန်းရောင်းနေတဲ့မောင်တန်းထိုင်ဝင်းကိုဥစိန်သေးဆိုသူကတချင်းမဖွင့်ဖို့ပြောဆိုရင်းနဲ့ဒုံးနဲ့ရိုက်ခဲ့တယ်လို့ဆိုပါတယ်ဟိုသူကဒုံးကြီးကိုဆွဲပြီးထွက်လာတာဒုံးကြီးမှလည်းဟိုဝကြည့်တုပ်ဆိုတိတ်တွေပတ်ထားတာအဲ့ဒါကိုตัวซวยพี่ถั่วล่ะพี่อย่างเนี่ยแม่กูจริงๆไปซันเนี่ยแม่ก็มนักก็เลยပြောกูว่าแม่น้าไม่เลวล่ะดิกูจริงๆไปซันแล้วตาไปไล่พี่แล้วตาอ่ะตาผอกเดี๋ยวปั้นเผ็ดพี่ปั้นเผ็ดปั้นเป้กูเผ็ดနေတဲ့ချိန်မှာเผ็ดလို့လက်နဲ့ဓာတ်နဲ့เผ็ดနေတဲ့ချိန်မှာ तू อ่ะလက်ကိုย้ายไปไล่โอแลนก็เลยย้ายควဲไปไล่พี่แล้วจะเป็นก็เลย6000เนี่ยกันตรงเลยเลยอ่ะปั้นนี่อารมณ์ก็เลยเป็ดซี้ว่ะดิกิซันเนี่ยปะตะบีตรงเนี่ยแยกแค่ได้อุสิ่งเทสู่ตัวกูญาติน้องก็ลูกโกไดตั้วอยากตริษုံมีเมี้ยงแก่ไปมั้ยအမှုကြီးရေးသွားပြီဖြစ်တဲ့အတွက်သူ့အနေနဲ့အင်တာဗျူးဖြည့်ဆို့ဖို့ညှဉ်းဆန်ခဲ့ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတကယ်တာနှစ်မြောက်ရက်ွက်အုပ်ချုပ်ရေးမှူးကတော့ကလေးတယောက်ကိုလူကြီးတယောက်အနေနဲ့လမ်းလက်ကောင်မှာဒုံးနဲ့မရိုက်တဲ့ကြောင်းနောက်မှဒါမျိုးထပ်မလုပ်ဖို့ပြောဆိုခဲ့တယ်လို့ဆိုပါတယ်။ကျွန်တော်ကတော့သူ့ကိုနိုင်မလုပ်ဖို့တော့စိတ်မှန်တယ်။ဒါကတော့ဟိုကောင်ကာကန်ရှင်ကြီးရဲ့ဆန္ဒပဲလေ။ကာကန်ရှင်ကြီးကနေပြီးတော့သူတို့မှာပေါ့နော်ဒီသူတို့မှာလည်းဒီလိုပဲတတ်နိုင်တဲ့ကလေးလေးကိုလည်းသိရရကြလို့ဆိုပြီးဒီပတ်ဆံတော့ကဲကြင်တော့ရဲ့ဒီဥစဉ်ကြီးရမယ်ပြတင်းကိုပြေးလိုက်တယ်ဆိုပြီးတော့ဒါကြောင့်ကျွန်တော်ပြောရင်လည်းမပြောပြဘူးဒါတော့ဘောနောဒီလိုတစ်ကြိမ်ကြာတယ်ပါတီထဲမှာပေါ်မဆိုင်ဘူးနော်ပြီးတော့ဒီကလေးရဲ့ဒီအတန်ဆိတ်ချာနေဖြစ်တာအတူကိုကြီးတော့မလဲအစ်မတော့တော့ဒါကျွန်တော်လည်းပြောမောင်းဆိုမလဲရဦးလို့ဒါစိတ်တူသားရလို့ရှိတယ်လို့ပြောတော့နားမလို့တော့ပါဘူးကျွန်တော်ကနော်ပြောရရောမှာဒီကလေးကိုပုံမှန်မြင်တွေ့နေကြဖြစ်တဲ့စိုက်ကားဆရာတွေနဲ့အဲ့ဒီနာကဝင်ထပ်သွားလာသူတွေကတော့ကလေးငယ်ဟာအရင်ကတည်းကတချင်းတွေဖွင့်ပြီးတလန်းဝင်တလန်းထပ်ပန်းရောက်နေတာဖြစ်ပြီးအရိုက်ခံရတာမရှိသလိုအခုမှသာတချင်းဖွင့်လို့ဆိုပြီးအရိုက်ခံရတာဖြစ်ကြောင်းမြန်မာနောင်းကိုပြောပါတယ်။ပန်းသက်ကလေးအနေနဲ့ကတော့အရိုက်ခံရတဲ့ဒဏ်ရာတွေကြောင့်အလုံးမစင်းနိုင်ပဲနားနေရတာကြောင့်မိသားစုစားဝတ်နေရထိခိုက်သလိုဒဏ်ရာတတ်တာသွားရင်တော့မှထပ်ပြီးအရိုက်ခံရမှာစိုးလို့အဲ့ဒီလမ်းထဲကိုမသွားတော့ဘူးလို့ဆိုပါတယ်။အညာအဲ့လိုရှိရင်အဲ့လိုမရခိုက်အဲ့တော့ဒီလက်ကလေးကိုလူကောင်းလေးပေါ်မှာတင်ပြီးတော့မှအဲ့လိုရအဲ့လိုအဲ့လိုပါမရောင်းတော့အဲ့လိုင်းလိုက်ပါလားငွေလည်းသူအညှိုးထားပြီးတော့ထိုက်ရိုက်အာကြမ်းကြောက်လို့ဖောက်တယ်တွေရှိလို့ရှိရင်လည်းဖောက်တယ်တွေလမ်းခေါ်လိုက်မယ်ခေါ်လို့လိုင်းမလာဘူးဆိုလို့ရှိရင်လည်းဟိုဘက်လမ်းတော့အဲ့လိုဒီကိစ္စနဲ့ပတ်သက်ပြီးမြန်မာနောက်ကတက္ကရာမျိုးမှရက်စကန်ကိုတွားရောက်မေးမြန်းရမှာရဲဘက်ကရဲမှုကင်းစည်းစာထုတ်ပေးခဲ့တယ်လို့အမှုဖွင့်ဖို့ပြောကြခဲ့ပေမဲ့မောင်တန်းထိုင်ဝင်ရရှိတဲ့ဒဏ်ရာဟာပြင်းထန်မှုမရှိကြောင်းမောင်တန်းထိုင်ဝင်ရဲ့မိခင်ကပြောဆိုခဲ့ပြီးကြေးအကြောင်းလက်မှတ်ရေးထိုးခဲ့တယ်လို့တက္ကရာရက်စကန်ကပြည်သူ့ချက်အကြသိရပါတယ်။လက်ရှိမှာမောင်တန်းထိုင်ဝင်ဟာလက်ကဒဏ်ရာကြောင့်ဆရာဝန်က10ရက်လောက်အနားယူခိုင်းထားတဲ့အတွက်အလုံးမလုံးနိုင်ပဲဖြစ်နေပါတယ်။မိခင်ဖြစ်သူကလာသားအွယ်ကလေးငယ်တူမွေးဖွားထားပြီးဖခင်ဖြစ်သူဟာလေဖျံကြောကကြောင့်အလုံးမစင်းနိုင်ဖြစ်နေတာကြောင့်သူ့ရဲ့မိသားစုဟာမောင်တန်းထိုင်ဝင်ရဲ့ပန်းရောက်ရတဲ့ဝင်ငွေပေါ်မှာမိခိုနေရတာလည်းဖြစ်ပါတယ်ခင်ဗျာ။